မင်္ဂလာပါဗျ။အော်ဒီယိုဝိုင်းစုံနိုင်မှာကြိုဆိုပါရစေ။ယခုတစ်ခါဖတ်ပြပေးမှာကတော့ဆရာကြီးရွှေဦးတော်ရေးသားထားတဲ့အသစ်ဆောင်တောက်လို့အများတဲ့ဝတ္ထုလေးကိုအပိုင်းနှစ်အနေနဲ့ဖတ်ပြပေးမှာဖြစ်ပါတယ်။အားပေးနားဆင်ကြပါဦးဗျာ။အသစ်ဆောင်တောက်အပိုင်းနှစ်အခန်းကမောင်တန်းတင်၏အလောင်းကိုတွေ့ပြီးနောက်နှစ်ရက်မြောက်နေ့တွင်နယ်ပိုင်းဝန်တောင်မင်းသည်မောင်တန်းတင်တည်ဆုံခြင်းနှင့်ပတ်သက်၍စစ်ဆေးဆောင်ရမ်းရန်ချင်းဆူထားရာနားထောင်သူပြိတ္တတို့မှပြည့်နှက်လျက်ရှိပေ။မောင်တန်းတင်၏အလောင်းကိုမူရင်ခွဲရုံမှဆောင်ယူလာခဲ့ပြီးဖြစ်၍ငါးရက်မြောက်သောနေ့တွင်တကြိုအံ့ဟုဖားခင်၏အလောင်းနှင့်ရှင်လျက်ပြင်ဆင်ထားလေ။တားဖားနှစ်ယောက်တို့တနေ့တည်းတည်ဆုံရရခြင်းသည်၎င်းတနာဥစ္စာကြွယ်ဝသူများဖြစ်ကြခြင်းသည်၎င်းငါးနှစ်တိုင်တိုင်အိမ်မထွက်ခွာသွားပြီးမှပြန်ရောက်လာခြင်းသည်၎င်းမိသူ၏လက်ချက်မှမသိရဘဲတည်ဆုံရခြင်းသည်၎င်းမကြုံမှုမကြားဘူးအောင်ရှိနေသည်ဖြစ်၍ကတာတစ်မျိုးလုံးသည်ထိုမှုကိုအလွန်တရာစိတ်ပါဝင်စားလျက်ရှိကြလေ၏လောင်းများကိုနေအပေါ်ထက်တွင်ပြင်ဆင်ထား၍မွန်တော်မင်းသည်အောက်ထက်တွင်စစ်ဆေးလျာရှေးဥစွာမောင်သူတော်နှင့်မတ်တင်ကြီးတို့ကိုစတင်စစ်ဆေးလေ၎င်းတို့ထွက်ဆိုချက်များမှာမောင်တန်းတင်သည်ငါးနှစ်လုံးလုံးပျောက်ွယ်နေပြီးမှပြန်ရောက်လာခဲ့ခြင်းဖြစ်ကြောင်းမသိမီညကအိမ်သို့ပြန်ရောက်လာ၍စတနာရီအချိန်လောက်တွင်ပြန်သွားကြောင်းမိသူနှင့်တွေ့အုံးမည်ဟုမပြောဘဲအနက်ဆော့ဆော့ရထားနှင့်ရန်ကုန်သို့ပြန်လိုက်မည်ဟုပြောကြောင်းစသည်ဖြင့်များစွာအရေးမကြီးလာသောအချက်များပင်ဖြစ်လေသည်ထို့နောက်လောင်းကိုတွေ့ရှိသောကိုလီမောင်အံ့ဆိုသူကိုစစ်စစ်ရာ၎င်းကမိမိသည်နက်နက်ဆော့ဆော့ဗူရာယုံမှပြန်တွင်ကံမောင်ရိုးပေါ်၌ပက်လက်လဲနေသောအလောင်းကိုတွေ့ရကြောင်းမြေသူမြေဝါ၏အလောင်းမှမသိရသည်နှင့်ဌာနသို့တိုင်၍ဆရာဝန်ကိုပါခေါ်လာခဲ့ကြကြောင်းများနှင့်ထွက်ဆိုသွားလေ၏ဌာနအုပ်ကိုစစ်စစ်သောအခါထွက်ဆိုသည်မှာလောင်း၏ပတ်ဝန်းကျင်၌မျက်ပင်များထူထပ်စွာရှိသောကြောင့်ခြေရာဟူ၍မတွေ့ရကြောင်းထွေလုံးတပ်ပုတ်ကြသည့်အထိတ်မှတ်များလည်းမတွေ့ရကြောင်းအနေနား၌လက်နက်တစုံတရာမတွေ့ရကြောင်းအင်းကြီးအိမ်များကိုနှားရရှာသောအခါဝေဆက်ကူ100ရန်3ချက်10ရန်5ချက်ငွေရင်းက3ချက်နှင့်မူးစိတ်မက်စိတ်အနှဲငယ်ငွေစီးကရက်ဘူးတစ်ခုတရေအိမ်နှလုံးမြစ်ချဘူးတစ်လုံးစားတီတို့ကိုတွေ့ရကြောင်းတက်သူသည်ပစ္စည်းကိုအလိုရှိ၍ထက်ချင်းဖြစ်ဟန်မတူကြောင်းများနှင့်ထွက်ဆိုသွားလေ၏ဆရာဝန်၏ထွက်ဆိုချက်မှမူကားအလောင်းကိုတွေ့ရှိရသောအခါခုနှစ်နာရီခန့်ရှိပြီဖြစ်၍အလောင်း၏ခြေနေမှာနှစ်နာရီခန့်လောက်ကြာရှိဟန်တူသောကြောင့်နက်နက်၅နာရီလောက်ကတည်ဆုံခြင်းဖြစ်ဟန်တူကြောင်းဒဏ်ရာမှာပွဲချင်းပြီးတည်လောက်သောဒဏ်ရာဖြစ်ကြောင်းကြီးစံသည်လက်ရဘက်နှစ်ထင်မှဝင်၍လက်ဝက်ဘက်နားနောက်တွင်တွေ့ရှိရသောကြောင့်အတူလမ်းလျှောက်လာရင်အနည်းမှကပ်၍ပြတ်သက်ဟန်တူကြောင်းထွက်ဆိုသွားလေ၏တရားသူကြီးကကိုကုတ်ကိုပြတ်တက်ခြင်းဖြစ်နိုင်သလားဖြစ်နိုင်ပါလေနှုတ်ပေမဲ့အနည်းမှာတနက်မတွေ့ရပါဘူးကြည်စံကဘယ်လိုကြည်စံမျိုးလဲခြောက်လုံးမျိုးတနက်ကကြည်စံဖြစ်ပါလေအနည်းမှာကပ်ပြက်ကြောင်ဘယ်နဲ့သိတယ်လဲလက်ရဖက်နှစ်ထင်မှာရမ်းကျွမ်းသွားသည့်တန်ရာတွေ့ရသည့်အတွက်ကပ်ပြီးပြစ်တယ်လို့ပြောနိုင်ပါလေထို့နောက်ဝန်တော်ခရော်ခခင်ကြီးကိုစစ်ဆေးလျာပိတ်သက်တို့သည်အထူးစိတ်ဝင်စားကြသည့်အတွက်အောက်အောက်ကြက်ကြက်ဖြစ်သွားလေ၏ခခင်ကြီးသည်သပင်ကိုပူပုံထုံထုံလျက်တပန်နွမ်းလောက်မြတ်သောဝတ်စာများကိုသာဝတ်ဆင်ထားတော်လဲပိတ်သက်တို့ကတိတ်တင်နေမိမှပဲခုထက်သည့်ဆယ့်ရှစ်နှစ်သမီးကလေးလောက်ထင်ရတယ်စသည်ဖြင့်ဒီတူချီမွန်ပြောဆိုကြလေ၏ခင်ခင်ကြီးနဲ့အတူရန်ကုန်မြို့မှာတတိယဦးထွန်းဆန်ဆိုသူအသက်40ကျော်အရွယ်ရှိလူကြီးတစ်ယောက်နဲ့မင်းကတော်တော်သိန်းဆိုသူမိမကြီးတစ်ယောက်လည်းပါလာကြလေရာ၎င်းတို့သည်ခင်ခင်ကြီးနေအိမ်တွင်ဧည့်သည်ဖြစ်နှင့်တဲခိုနေထိုင်လျက်ရှိကြလေသည်ခင်ခင်ကြီးသည်ဧည့်သည်နှစ်ယောက်တို့၏အကြားတွင်ထိုင်လျက်ရှိရာတရားသူကြီးကမေကွန်းထုတ်သောအခါထားလျက်ဖြေဆိုလေ၏တေးသူမောင်တန်းတင်နဲ့ကျွမ်းပါသလားကျွမ်းပါလေငယ်တငယ်ချင်းမှာမောင်တန်းတင်ထွက်သွားပြီးတဲ့နောက်မှာဝန်တောင်မင်းဥက္ကန်နဲ့အကြောင်းပါတယ်ဟုတ်လားမှန်ပါတယ်
အကြောင်းပါပြီးမောကုတ်ရွှေ့သွားကြတယ်ဟုတ်လားဟုတ်ပါတယ်ဝန်တော်မင်းဥက္ကံဘယ်တော့ကဆုံးပါသလဲမင်းတကဆုံးပါတယ်မောင်တန်းတင်နဲ့ကွဲသွားတာဘလောက်ကြာပြီလဲ9နှစ်ကြာကြပါပြီဒီတော့တွင်းမှာတစ်ခါမှမတွေ့ရဘူးလားတစ်ခါမှမတွေ့ရပါဘူးကြားလည်းမကြားရပါဘူးနောက်ဆုံးဘယ်နေ့ကတွေ့ရပါသလဲလွန်ခဲ့တဲ့တနင်္လာနေ့ညကတွေ့ရပါလေတွေ့ကြပုံသိပါရစေတနင်္လာနေ့ညကဧည့်သည်များနဲ့ဘိုင်းစကုတ်သွားကြည့်ရတော့ဒရိုက်ဘာမောင်ဟန်ကမောင်တန်းတင်ကိုမြင်လိုက်ရတယ်လို့ပြောပါတယ်ဒါနဲ့ဧည့်သည်များကိုအိမ်မှာထားခဲ့ပြီးမောင်ဟန်နဲ့တူဈေးချောင်ကိုလိုက်သွားကြပါတယ်ဒီမှာမတွေ့လို့အိမ်ပြန်သွားတော့မောင်တန်းတင်ကအိမ်ဝင်းပေါက်ကစောင့်နေပါတယ်နောက်ဘာဖြစ်တယ်လဲသူ့ကိုအိမ်ပေါ်ခေါ်သွားပြီးစကားပြောကြပါတယ်မင်္ဂလာနဲ့တွေ့ရအောင်ချိန်ထားတာမဟုတ်ဘူးပေါ့မဟုတ်ရပါဒီပြင်တယောက်နဲ့တွေ့ဖို့ချိန်ထားတာရှိသေးတယ်လို့သူကပြောသလားပြောပါတယ်ဘသူနဲ့လို့တော့မမေးမိပါမင်္ဂလာနဲ့ဘလောက်တကြစကားပြောကြပါသလဲ12နှစ်လောက်ထိအောင်နေသွားပါတယ်အဲ့တဲ့တွေနဲ့ကတွေ့သေးလားမတွေ့ပါနှစ်ယောက်သေးစကားပြောကြပါတယ်သူပြန်တော့ဘဘက်ကိုသွားပါသလဲမျိုးဘက်ကိုလျှောက်သွားပါလေဒီနောက်ကိုမတွေ့ရတော့ဘူးလားမတွေ့ရတော့ပါဝန်တော်မင်းဥက္ကံနဲ့မယားမီကမင်းကတော့ကိုစိုက်သူတွေတော်တော်များတယ်ဟုတ်လားသူတို့ကစိုက်ကြထင်ပါရဲ့မှန်ပါတယ်သူတို့ကစိုက်တာကိုမေးပါတယ်စိုက်တဲ့ထဲမှာမောင်တန်းတင်လည်းတယောက်ပါဝင်ပေါ့မှန်ပါတယ်သူနဲ့တော့တော်တော်ကြီးအကျွမ်းဝင်တယ်ဆိုပါတော့ဟုတ်ကဲ့လက်ထပ်ဖို့တောင်ကြံစီဘူးပါလေဟိုညတော့ကတော့ဒီအကြောင်းစကားဆက်မိကြသေးသလားဆက်မိရောမကပါဘူးလက်ထပ်ယူဖို့တောင်ရက်သက်ကြပါသေးတယ်ဘယ်တော့လောက်လဲရှစ်တနင်္လာနေ့လောက်မှရက်သက်ထားပါလေတခုမေးပြရစေဟိုတော့ကမင်းကတော့ကိုပူကြတဲ့လူတွေထဲမှာဘောင်ပါဦးတယောက်ပါသေးတယ်ဟုတ်လားသူနဲ့လဲကျွမ်းပါလေကျွမ်းဆိုတခါတော့ကတော့မောင်တန်းနေနဲ့ယူမလို့လို့မောင်ပါဦးနဲ့ယူမလို့လို့ထင်ကြရသေးတယ်မဟုတ်လားထင်တာတော့ထင်ကြမှာပေါ့ဒီလိုထင်ကြပြီးတဲ့နောက်သူတို့ကမယူပဲဝန်တောင်မင်းဥက္ကံကိုယူလိုက်တယ်ဟုတ်စမှန်ပါလေဘာကြောင့်လဲမေးပြစေဒါကတော့ဒီလိုပါသူတို့နှစ်ယောက်ကတယောက်နဲ့တယောက်ရန်သူကြီးလိုလောက်နေကြလို့ပါကိုပါဦးကကျမထံမှာသူအကြောင်းမကောင်းပြောတဲ့ဆိုပြီးရန်လောက်ခဲ့ဥပါတယ်ရန်တိုက်ဖူးတယ်ဆိုတာမှန်သလားမဟုတ်ပါရန်တိုက်ပေးခြင်းမဟုတ်ပါမဟုတ်ဖဲနဲ့ရန်လောက်ရမလားဆိုပြီးကျမကကိုပါဦးကိုဖျက်ပြစ်လိုက်ပါတယ်မောင်တန်းတင်တော့ကောသူ့ကိုလည်းနောက်ဆုံးမှဖျက်ပြစ်လိုက်ပြီးဥက္ကံနဲ့ယူလိုက်ပါတယ်မောင်ပါဦးကမောင်တန်းတင်ကိုရန်ညှိုးဖွဲ့ဘူးသလားဖွဲ့ဥပါတယ်တွေ့ရတင်ကြိုင်းမယ်လို့ကြုံဝါဘူးပါလေလွန်ခဲ့တဲ့တနင်္လာနေ့ကမောင်ပါဦးနဲ့တွေ့ရပါသလားတွေ့ရပါတယ်ဘယ်ချိန်ဘယ်နေရာမှာတွေ့ရပါသလဲညနေ9နာရီအချိန်လောက်မှာလမ်းလျှောက်သွားရင်ပိုလိုကွင်းအနီးမှာတွေ့ရပါတယ်ကံအားလျော်စွာတွေ့ဆုံမိခြင်းပေါ့ဟုတ်ပါတယ်သူပြန်ရောက်မှတောင်ကျွန်မမသိရပါချိန်ဟောင်းနှောင်းဖြစ်တွေပြောမိကြပါသေးသလားမပြောကြပါတမန်စကားမျိုးလောက်သာပြောကြပါနဲ့ဝန်တော်မင်းဥက္ကံဆုံးပြီးကြောင်းမင်းကတော့မှလွတ်လွတ်လပ်လပ်ဖြစ်ကြောင်းသူသိပါသလားသိပါနဲ့ချစ်ကြိုက်စကားမျိုးပြောပါသေးသလားမပြောပါနောက်တစ်ချိန်သူ့ကိုဘယ်မှာတွေ့ပါသေးသလဲဥထုံးပြည့်တည်ဆုံးကြောင်းကြားလို့ဒီအင်ကိုလာတော့တွေ့ရပါနဲ့တွေ့တဲ့အခါမှာမောင်တန်းတင်ကိုသူတတ်တယ်လို့ဆွဆွဲတယ်မဟုတ်လားဆွဆွဲပါတယ်မောင်တန်းတင်ကိုမောင်ပါဦးကတက်တယ်လို့အမှန်ပဲထင်တယ်လားထင်ပါလေအခုလည်းထင်တော့မှာပဲလားထင်တော့မှာပဲဒါဖြင့်မောင်ပါဦးကကွဲကွာနေတဲ့9နှစ်တွင်းမှာရန်ညှို့မပြေနိုင်ပဲတွေ့ရတဲ့တပြိုင်နက်တက်တယ်လို့ဆိုချင်တာပေါ့ဒီလိုပဲထင်ပါလေနည်းနည်းလင်းအားကြီးချိန်မှာကံပေါင်းရိုးပေါ်မှာဒီလူနှစ်ယောက်တွေ့ဆုံကြဖို့ခဲရင်ပေဘူးလားမခဲရင်ပေမဲ့ဧကံမောင်ချာသူတို့နှစ်ယောက်တွေ့ဆုံမိတယ်ဆိုတာကျမသိရပါတယ်။မြင်တဲ့လူကလည်းမြင်ပါတယ်။
อินเดียนั่นเดียวตัวจีดีมูไลเปียยาชินเนติโตไตเมนยาเย่แค่เงี้ยนี่โอ้ทั้งเซปิลิงโอ้โซมาเมตเทนทงสุดดูเซซเซจ่าเลยเมตเทนทงมาอัตเตอร์ลิเซกันชีเย่แค่จันจันเนี่ยชอดีลงยี่เป้าล่ะไม่มาจีเดียวพี่ปัตมาอยากจ้ากะมีแรงเสียจีเข้าซะแม่มาเลยดูดีอยากจ้ากะอุตตอกจ้ามาเลยอุตทงพี่ยัดไปบ้า ที่ว่าดูเนาะแม่มาเลยที่ว่าก็รู้ดีกว่าอารมณ์ตีอะปะที่ว่าเลยบางบ่าวอู้เลยตีอะปะที่ว่าเลยแต่นี่ล่ะเนี่ยบางบ่าวอู้เปลี่ยนอย่างไรไปเอ็งงานได้ไหนก็มีอะไรตัวละมีอะไรไปเลยไปเชิญเรามาเลยงานไหนทุกคนนี่เราไปไปไหนมามีอะไรอะไรจะมาเราเอ็งเชียร์พี่ไปแล้วเช้าตัวมาเลยแม่เมงอ่ะ เราซ้อๆป้าจ้องท่านนี่ตัวเลยเสวยตัวแม่นี่พี่ลูกจะด้วยจุยเสวยตัวแม่นี่พี่ลูกจะด้วยจุยท่าอย่างไรตู้หลังเช้าจ้าแบบเช้าตัวตัวเลยเป็นไงก็อย่าแบบเช้าตัวมาเลยชาวกูตุบยังเอาใจจ้องจ้าบีบีละจ้าบีบาบีแม่เม้มยังไงเดือดรัวมองบ่าวไม่เห็นเนาะแม่มาเลยไปลูกอุ้งสามอยู่ตัวเลย ก็คิดเช่นอยู่แล้วเป็นลูกเดี๋ยวปู่บ้ามีเนี่ยตัวเก่าเก่งลูกตีใจเนาะตีใจมาเนี่ยแล้วก็เอาทอมุกโซนเลี้ยชิดต่อจากทุกเอ้ามองตันตรงสุดสิ้นเลยยะมองตันตรงมาสูงยังไม่ได้มาไม่ได้ต้องเปล่าสมุดเป็นเสียเสียสองดาวยันด้วยจังกงไปเลยฐานะมาทุ่งเสือลุ่นไหลต่อสองดาวยันสิพี่เวก็ตามยุทธานาอุกะจากทุกคนทั้งบินี ทอลุตัมุตรีสองดาวยานพระเอเชียนขยันตุพินิตีเตตุมังตันเดียร์ลามาโอมยาโกเตชาจวาจิชูปิบิลาจิชูปิบาบิปามยาตุยาบาตเลยเวสักกุติยานันทงจะเตเซรังอาจะเวเดงาตงเนี่ยมูเซมัสเซคุณะเปโบเตย์เอ็งนัลลงแต่มีจิตตลงช่วยเลปันไหนตลงตอดช่อง แต่ยังไอ้เท่ามาสามยาตัวยาบาดเลยปนัสสองเลยซาต้องลองตัวยาบาดเลยผู้เปลี่ยวเย่มองตาตรงดีแต่ยังไอ้เงาดีคุ้มมาสามยาวถูกเปลี่ยนเลยดูบนหน้าอุทังอาสามยาเลยแต่ยังจะมีเรื่องพิเศษเลือดอุ้งเรื่องชีเรื่องสารีพิบาลเลยประตูสี่ยาสารีเลยหงดอกรอแค่แค่นี้อ่ะเปลี่ยวเส้นผ้ากางเกงเลยสามยาพิบาลเลย แค่แค่นี้ก็พิจารณาตัวเย็บผู้เรียนสาวเรียนพิจารณาคำอะไรดูดีอย่างตัวเองไอ้เท่ามากก็พามีอะไรตัวอย่างติดเลยมองไปว่ามองตั้งแต่ยี่ปีผู้เรียนสาวสาวตัวอย่างอะไรพิจารณามาจีบอย่างไรที่อาตุจิตีมองตั้งท้องเล่ามาสาวก็อยู่ปัจจัยอ่ะอับปางแต่งตัวอย่างไรสาวยี่ไรตีมองตั้งแต่แม้ที่หลงยามาตัวลุติยาพิจารณา มีบ่อไหนจะจ่าท่าเลยมีเลยเลยมีตัวพี่เวแม่งโง่งาจะเนี่ยพี่เสียนับเพียงพี่เสียน้องเนี่ยพี่เสียน้องหาเนี่ยเสียเนี่ยจะมาพี่เสียด้วยอย่าอย่ามาแต่อย่าเลยมีแม่งหาด้วยอย่าอย่าตีแม่งเองเตียนยังไม่เป็นหรอป้าอู้สาวพับปีนเอาที่ยาตัวจีดีมองตาตรงโอ้ทันใจเวมองป้าอู้สละเสียเสียเลยที่สาวมองไม่เห็นเชื่อตัวละ เชื่อป่ะเนี่ยเชื่อได้แต่พวกอาจารย์เชื่อตัวละเชื่อเรื่องอะไรแต่พวกอาจารย์เชื่อป่ะเนี่ยเชื่อพี่นอตเนี่ยด้วยแต่พี่มาละแต่ไม่เลยแม่เทมาเลยนอตเนี่ยมาด้วยยังอ๋อแต่ก้าวมาแต่ไม่ว่าเลยแม่นอตเนี่ยมาด้วยยังอ๋อแบบนี้เนี่ยจะนอตแต่พี่มีมั้งป่ะมาเต้นทงพี่ตัวเนี่ยได้เอ็งอันนี้เนี่ยสะสมใช่ไหมไปเนี่ยก็อยู่ไปตัว ชอบตัวแกตัวละตัวมาเลยชอบลมอยู่ตั้งแต่ไหนเสียงชีตัวละจะนั่งมามาชีบะพักแกมาชีบะเลยที่สาวเยอะเลยค่ะก็บางตอนเดียวมาใส่เสื้อจางชีตัวละเอ็มแต่ใส่เสื้อจางชีบะเลยแค่แค่นี้สิมาจะนอนจางงูมาห้องมัธยมดีเสียไปกองได้ทายลูกแทนไม่บะเลยอะคือว่าที่ลูกแทนเอาไหมล่ะอะคือเราไม่แทนได้ปะใส่เบียดตัวลูกละ ตู้กงได้จำมันเตะชาลูกวะตาพี่สายเรื่องอะไรอ่ะเทนเลยบีเจก็มีอะไรบ่ฮ
ကိုတော့ကတော့ဧကန်နာကုံချောတဲ့လူတယောက်လို့ယူဆမိပါလေ။နောက်တော့မသေးကြတော့ပါ။မဟုတ်ဘူးဟုတ်တယ်မပြောနိုင်တော့ပါ။အကယ်၍မောင်တန်းတင်ကိုယခုနေ့ခါမှတွေ့ရင်ဘယ်လိုလုပ်မလဲ။ယခုခါမှတွေ့ရင်လက်ဆွဲနှုတ်ဆက်ပြီးဟိုးရှိတော့ကမိုက်မားပြီးထင်လွယ်ခဲ့မိတဲ့အတွက်တောင်းပန်စကားပြောချင်ပါလေ။ပြန်ရောက်လာပြီးရင်တော့မောင်တန်းတင်နဲ့တခါမှမတွေ့ရဘူးလား။မတွေ့ရပါကတားမထွက်မသွားကြမီလွန်ငဲတဲ့9နှစ်ကျော်လောက်ကနောက်ဆုံးတွေ့ရခြင်းဖြစ်ပါတယ်။မောင်တန်းနဲ့တေဆုံးခြင်းကြောင့်နဲ့ပတ်သက်ပြီးဘလို့ထမြင်ချက်များပေးစရာရှိသလဲ။ဘာမှပြောစရာမရှိပါ။မောင်တန်းနဲ့တေဆုံးရခြင်းဟာမောင်မင်းနဲ့ဘာမှမသက်ဆိုင်ဘူးပေါ့။ဘာမှမသက်ဆိုင်ပါ။၎င်းနောက်ဌာနအုပ်နဲ့မောင်တန်းထွန်းတို့သည်ဟိုတယ်ပန်းရှင်ဟစ်ပလုံဆိုသူတယောက်လူမျိုးကိုစစ်ဆေးရန်တင်သွင်းကြလေ။မောင်တန်းတင်ကိုဘယ်တော့ကစသည်တယ်လဲ။ချောင်းသားတော့ကခေါက်ဆွဲကြော်ဝက်စားကလေးအထိပါတဲ့။ကတာမျိုးကသူ့ထွက်သွားတာကိုသိသလား။ချားမိပါလေ။သူပြန်ရောက်လာပြီးရဲ့နောက်ဘယ်နေရတွေ့တယ်လဲ။တနင်္လာနေ့ညကဟိုတယ်ကိုလာလို့တွေ့ရပါလေ။ဟိုတယ်မှာဘယ်ချိန်ကဘယ်ချိန်ထိနေတယ်လဲ။တနင်္လာနေ့ည12နာရီလောက်ကစပြီးအင်္ဂါနေ့နဲ့နဲ့3နာရီခွဲလောက်ထိအောင်ဟိုတယ်မှာသူရှိပါတယ်။ဟိုတယ်ကိုသူတယောက်ထဲလာသလား။လာတော့တယောက်ထဲလာပြီးဟိုတယ်ကြားတော့မှစုံရပါတယ်။ဟိုတယ်မှာဘယ်သူနဲ့တွေ့သလဲ။7နာရီက2နာရီထိကိုတန်းတင်ဟာလူတယောက်နဲ့စကားပြောနေပါတယ်။2နာရီထိုးတော့လူတယောက်တိုးလာပြီး3ယောက်ဖြစ်လာပါတယ်။မောင်တန်းတင်အပြင်လူနှစ်ယောက်ပေါ့ဘသူများလဲသိသလားကျွန်တော်မသိပါဒီမြို့ပေါ်ကလူတွေမဟုတ်ဘူးပေါ့ဟုတ်မှမတင်ပါတယောက်ကိုမျက်နှာမြင်ရပါတယ်တယောက်ကိုတော့ကြောက်ကိုသာကျွန်တော်မြင်ရပါတယ်တနင်္လာနေ့ညကယထားဆိုင်ပြီးတဲ့နောက်မဆိုးရှည်နဲ့ခေါင်းပေါင်းနဲ့ဒုတ်ကောက်နဲ့အာကြီးခန်းနဲ့လူကြီးတယောက်လာပါတယ်စုအတွက်အိတ်ဖို့အခန်းတစ်ခုပြင်ထားဖို့ပြောပါတယ်စားစရာများလဲကောင်းကောင်းကြော်ထားဖို့မှာထားပြီးဝိစက်ကူတရားနာတစ်ချက်ဇယံပေးထားခဲ့ပြီးထွက်သွားပါတယ်။ညာစတနာကြီးခွဲလောက်မှာလူကြီးရောက်လာလို့ကျွန်တော်ကဝက်အူချောင်းဝက်သားခင်အစိမ့်ကျော်ဝီစကီတပလင်းဆိုရာနှလုံးထုတ်ပေးပြီးလူကြီးကစပွဲပေါ်မှာတောက်နေပါတယ်။စတနာကြီးကြော်ကြော်လောက်မှာကိုတန်းတင်ရောက်လာပြီးလူကြီးနဲ့အတူစကားပြောနေကြပါတယ်။ပေါ့ဖော်နှုတ်ဆက်သေးသလား။နှုတ်ဆက်ပါတယ်။ပေါ့ဖော်ကြီးမာရက်လာတဲ့နှုတ်ဆက်ပြီးလူကြီးနဲ့အတူတူစားတောက်နေကြပါတယ်။ဘာစကားများပြောကြသလဲ။ပောက်ဖော်ကြသလား။အယောင်းဝယ်စကားမျိုးထင်ပါလေ။ကျွန်တော်ကောင်းကောင်းနားမထောင်ပါ။နားရည်တစ်ချက်လောက်မှကျွန်တော်အိတ်တော့မယ်။ဘာများအလိုရှိစေသလဲလို့ဝင်မေးတော့လူကြီးကဝက်အူချောင်းနဲ့ကြော်ပေးပြီးအိတ်တော့ဆိုလို့ကျွန်တော်ကကြော်ပေးပြီးအိတ်ပါတယ်။တတိယတယောက်လာသေးတယ်ဆို။ဘယ်ချိန်ရောက်လာသလဲ။ကျွန်တော်ကစိတ်မချလို့ကောင်းကောင်းအိမ်မပြောင်းနိုင်တာနဲ့နားပြန်တစ်ချက်လောက်မှထကြည့်တော့လူဆုံးရောက်ဖြစ်နေကြတယ်တတိယလူရဲ့မျက်နှာကိုပတ်ဖို့မမြင်ရဘူးပေါ့သူကကျွန်တော်ဘက်မလှည့်ဘူးဟိုဘက်လည်းထိုင်နေလို့သူ့မျက်နှာကိုကျွန်တော်မမြင်ရဘူးပထမလူကြီးကမိတ်ဆွေတယောက်လာလိုက်မယ်လို့ပြောပြီးနှစ်ယောက်ဖြစ်နေလေတော့တတိယလူဟာသူ့ဘာသာလာတာပေါ့ဟုတ်ပါတယ်အရက်တပ်ဖို့ဖန်ခွေနှလုံးသာတောင်းပါတယ်ဆောင်ရလူဟာစုခေါ်ထားတယ်မဟုတ်ဘူးနောက်တော့ဘာဖြစ်သေးတယ်လဲပြောပါဦးဆောင်နိုင်ခွဲ၄နိုင်လောက်မှာစုတို့ချစ်တဲ့တွေကြောင့်လန့်နိုးပြီးထကြည့်လိုက်တော့စုတို့၃ယောက်လုံးဟိုတယ်ဟာဆင်းပြီးလမ်းပေါ်ရောက်နေကြတာမြင်ရပါလေမောင်းနေတယ်ဟုတ်လားမရှိသလားဟိုတယ်ရှိမှလမ်းမေးတိုင်းရှိလို့မြင်ရပါလေသူတို့ဘာလုပ်နေကြသလဲမျက်စိဘက်ကိုလမ်းလျှောက်သွားကြတာမြင်ရပါလေအတူတူတွဲရတာလားကိုတန်းတင်ကအလဲကလူကြီးကညာဘက်ကဟိုလူကဘယ်ဘက်ကရှောက်သွားကြပါလဲတတိယလူကိုမြင်ဘူးသလားမျက်နှာကိုကျွန်တော်မြင်ရပါမြင်တော့မြင်ဘူးတယ်ထင်ပါလဲမင်းသိတဲ့လူတွေရလားလမ်းလျှောက်ပုံရက်မြင့်ပုံကိုကျွန်တော်သိတယ်ထင်ပါလဲဘယ်သူနဲ့တူသလဲတို့ကဟစ်ပလုံတွေတွေးတော်ဆိုင်ငင်းလေးရဲ့
ကိုပါဦးနဲ့တူပါတယ်ထင်တယ်။ဘာတူတယ်လဲ။လမ်းလျှောက်ပုံအရန်မျက်မှောင်တူတယ်ထင်ပါတယ်။သို့တော့အမှန်မပြောနိုင်ပါ။ကောင်းပြီ။ပထမလူကြီးဘယ်ချိန်လောက်ပြန်လာသလဲ။ပြန်မလာတော့ပါ။သူပေးထားတဲ့တရားတန်စက်ကူရော။ရှိပါလေ။လားမြူသေးပါ။ပြသန်းဒီစက်ကူ။ဟဲ့ပလုံဒီတရားတန်စက်ကူကိုထုတ်ပြသဖြင့်တရားသူကြီးလည်းတင်ထားလိုက်လေထို့နောက်ဒီပြင်ပါပြောเสียချင်သေးတယ်လဲသူတို့ဆင်းသွားလို့စပွဲခန်းထဲဝင်ကြည့်တော့စပွဲပေါ်မှာဟောဒီဆေးရံတစ်ချောင်းကိုတွေ့ရပါတယ်ဟုတ်ပြော၍တရားသူကြီးလက်သို့ဆေးရံတစ်ချောင်းကိုအပ်လိုက်လေပေးတတ်တို့လည်းတရားသူကြီးလက်မှဆေးရံကိုစိုက်ငဲကြည့်နေကြရာဆေးရံမှာအယိုးရှက်ချေမိုးကြိုးကုပ်ရထားသောအနာဘုခောအမျိုးကောင်းစေတံမျိုးဖြစ်ကြောင်းတွေ့မြင်ကြရလေ။အခန်းချ။တရားသူကြီးသည်စေတံကိုဌာနအုပ်၏လက်သို့ကမ်းပေးလိုက်သဖြင့်ပလက်ရာရှင်များနှင့်စုံတော့မောင်တန်းထွန်းတို့လည်းတလက်မှတလက်သို့ကူးပြောင်းကကြည့်ရှုနေလေ။တရားသူကြီးကစစ်စေးရန်တသက်များကုန်ပြီဖြစ်၍မိမိရင်မှတ်ထားသောအမှုရဲများကိုတင်းယူပြီးလင်သူနှစ်အတွက်စစ်စေးခြင်းကိစ္စကိုပေးလိုက်ပြီဟုပြောလိုက်သည်နှင့်ပိဋကတ်တို့သည်နှစ်ယောက်တစ်တွဲသုံးယောက်တစ်တွဲစားသည့်ဖြင့်အိမ်မော်မှဆင်းသွားကြလေ။တရားသူချင်းနှင့်ပလက်ရာရှိများကမူမောင်သူတော်မောင်နှမတို့ကလက်ဖက်ရည်ပွဲဖြင့်အက်ခံလေ။လက်ဖက်ရည်တောက်ကြပြီးတော့တရားသူချင်းလည်းနှုတ်ဆက်၍ထွက်သွားလေရာပလက်ရာရှိများနှင့်မတ်တင်ကြီးတို့မောင်နှမကမှုเจ้าကိုဆက်လက်၍ဆွေးနွေးတိုင်ပင်နေကြလေသည်မတင်ကြည်သည်ငယ်ရွယ်သူမင်းလေးတယောက်မျှတာဖြစ်တော်လဲတွက်လက်ချက်ချသူကလေးသာဖြစ်၍မောင်သူတော်နှင့်ဌာနအုပ်တို့စကားပြောလျက်ရှိကြသည့်တွင်စုံတော့မောင်တန်းထွန်းကိုတယောက်ထဲခွဲ၍မဲခွန်းထုတ်နေလေ၏ကျမတခုမေးပြစေချင်းအကိုကြီးကိုတန်းတရင်အလောင်းကိုစစ်စေးစဉ်ကတွေ့ရှိရသမျှပစ္စည်းချင်းကိုရှင်းအားလုံးပြောပြရလားပြောပြပါတယ်တခုမျှမကြံဘူးလားမကြံပါဒါဖြင့်လက်ဆက်တွေအကြောင်းကိုအော်ကျောက်ကသူ့အိတ်ထဲမှာတွေ့တဲ့ပစ္စည်းတွေအကြောင်းကိုသာပြောပြပါမယ်။သူ့လက်မှာတော့စိန်လက်ဆက်တကွင်းတွေ့ရပါသေးတယ်။လက်ဆက်တကွင်းမကဘူး၊နှစ်ကွင်းချင်းဘယ်တကွင်းညာတကွင်းဝတ်ထားပါလဲ။ကျောက်တော့ဖြင့်ဘယ်ဘက်လက်တကြွယ်မှာစိန်လက်ဆက်တကွင်းနဲ့တွေ့မိပါလဲ။မဟုတ်သေးဘူးချင်းနှစ်ကွင်းတွေ့ရမယ်။ညာဘက်လက်မှာကျောင်းလက်ဆက်တကွင်းဝတ်ထားလို့ကျမတောင်ပြောလိုက်မိသေးတယ်ကြောက်တော့ဖြစ်မတွေ့ရဘူးအဲ့ဒီလက်စွပ်ကလေရိုးရိုးလက်စွပ်မဟုတ်ဘူးရှင်ကြောင်လက်စွပ်ကလေးရှင်တိတ်ဆန်းတာပဲမင်းကတော့ခင်ကြီးဝတ်တဲ့လက်စွပ်နဲ့တထေရာတည်းပဲအော်ဟုတ်ကဲ့လားဝန်တော့ကတော့လေဒီလက်စွပ်မျိုးဝတ်တတ်တယ်လားအမြဲဝတ်ထားတယ်ဘယ်တော့မှမချစ်ဘူးကောင်းပါပြီဒီအချက်ရောကျုပ်တရေပြုတ်ပြီးစုံစမ်းပါအောင်မယ်ထိုကနေ့၌အသက်25နှစ်ရှိလူတစ်ယောက်သည်အိမ်ထဲသို့ပြာဤပြာရာဝင်လာ၍ပလက်ရာရှင်များအားနှုတ်ဆက်ပြီးလင်ခေါ်ချလိုက်တာခမညာကျွန်တော်ခေးလွန်နေလို့ဝန်တောင်မင်းစစ်ဆေးတာကိုကျွန်တော်မမေ့လိုက်ရဘူးကျွန်တော်နာမည်မောင်ဘခင်ပါတဲ့ဒုတိယသတင်းတော့ပါပဲဟက်ပလောင်ဟိုတယ်မှာစေးရံတစ်ချောင်းတွေ့ရဆိုတစိမ့်လောက်ကြည့်ပြစေခမညာဌာနအောင်မင်းတိမ့်ထားပါလိမ့်မယ်ပြလိုက်ပါခင်ဗျဒုက္ခဌာနအောင်သည်၎င်းမှုနှင့်ပတ်သက်သောပစ္စည်းများကိုတိမ့်ထားသည့်ဖြစ်၍အိတ်ထဲတွင်လက်ကိုက်မွာတစ်ထည်နှင့်ထုတ်ထားသောအထုပ်ကလေးကိုဖြည့်ပြလေရာစေးတံကိုအထုပ်တွင်မတွေ့ရဘဲဖြစ်နေလေ Hi ခွာကြကုန်ပြီဒီထဲမှာထဲမှာထဲမိရလားခင်ဗျထဲလိုက်တယ်ထင်တာပဲမဟုတ်ဘူးလေလူတွေကိုပြပြီးစပွဲပေါ်မှာတင်ထားသေးတယ်မဟုတ်ဘူးလားစပွဲပေါ်မှာတော့တင်ထားမိသေးတယ်ဒါဖြင့်စစ်ဆေးပြီးလို့ပိတ်တက်တွေဆင်းသွားတော့စပွဲနားကပ်ပြီးဆင်းသွားကြလေတော့တယောက်ယောက်ကကောက်ယူသွားပြီထင်တယ်ဘယ်သူကောက်ယူလိုက်မလဲဘယ်သူရလို့မစုံနိုင်ဘူးလေစေတံရှင်တော်၎င်းသူ့မိတ်ဆွေတယောက်ယောက်တော်၎င်းကောက်ယူသွားမှာပေါ့ခြေရာဖြောက်တဲ့သဘောနဲ့ပေါ့လေအစ်စ်ပဲပေါ်နေတဲ့သဲလွန်စားကလေးကိုဖြောက်ဖြက်ပြစ်လိုက်သလိုဖြစ်နေတော့ပေါ့တိတ်ကွာကြတယ်ဗျာအထက်ကကျွန်တော်ကိုကျိန်းတော့မှာပဲကျိန်းမှသေးကြတယ်တော်တော်ကျွန်တော်ပေါ်အောင်လိုက်ပါဦးမလေး
ปล่อยยาชิมยาเนี่ยสาวน้ำมองตันทนุตีอาตัวว่าไอ้มาทว่าล่ะแกจะเว่ยท่านาเอาตัวลูซูตีท่านาตัวตัวจ้าเลยยะมองตันทั้งมามูเฮ็บลงอีหอดแดดตัวตัวเลยลาวาอ๋องปะพ่อโหเสียดังหาเปล่าตัวไปเสียดังหัวปะพ่อตีตีช้าช้าจีไรไม่เดือดหัวละเสียช้าช้าชี้หาป้อบ่ะอันดาโบสุรันนั่นแม่ป่าเลยเนาะนั่นแม่เล็บป่าเลยโมจูเล็กกูเด จะนอนมีมันมีบาร์เลยเปล่าไปรู้มาตามยาปาลุเลยมาตาปาเลยเจ้าสาวเลยอ่ะเสียใจงูอยู่โซโล่ไทยน้ำมาสั่งเจ้าเนี่ยทุ่มเย่เชียร์กันเลยทุกบาร์เลยมีจะนอนมันมีบาร์เลยทอดด้วยไหนแล้วก็เดอชาวโตสบายกันคู่ด้วยรู้ที่โซโล่ตีสาดแม่งูมาอยู่สาดเอาเองมองตันเต็นตั้มูจังงูอเมียวเมียวทำยังจะเปียกาสุญญาจวบพิสูจน์เลยชี้ใจดีกว่า มองตาเจ้ามาสายเวน่าทำไม่เลยก็ว่าอู้หลงพังมือเปล่าแค่แค่นี้เปล่าบ่เนาะตู้ก็มาเต็งอาเจียมก้ามือละพาลูกพาเลยมาเลยเปล่าตู้เปล่าเลยอย่างมาละเจ้าก้าวแค่แค่นี้ก็ไม่ยอมมือเอามาตั้งเสียแต่ไม่มาเปล่าตู้มองเนี่ยลูกเจ้าตัวเองตัวแม่ไม่มาเปล่าขมยาตัวเดียมมาเนี่ยเจ้าก้าวที่ลูกตั้มหัว ตัวเน็ตปัตตาเดลูกโกเทนเน่เมาต่อมาเลยอ่ะเจ้าเล่ที่เราไปด้วยมีเดียวเดี๋ยวจีเล่มาด้วยจานอะไรก็ตั้งเองสุดเลยลูกอ่ะตัวโตเสียเดลูกอ่ะพอเมื่อไรเนี่ยใจที่เมื่อไรกูพิสิตัวเน็ตมาใจแต่ไม่มามาชิดเราไปตัวโตจ้าเนาะไปตัวมามาอยู่กูอารมณ์เปลี่ยนไปทั่วไปตัวอย่างเขาเดี๋ยวไม่มามุ่งเนี่ยปัตตาบี ตัวมาเจนนัดเดลูเลยเปล่าแล้วก็เอาหน้าลุงยาดีอาชาตัวสกามยาวยาวแต่ยาวยาวพิสูจน์จับยาเลยยะมองตันตรงตีเฮ็บลงงูนกเสือเก่งๆนี่เองเด้อเชื่อชูทวนลาเกลี่ยเก่งๆนี่เองมาเสือเก่งอ่ะในวันวันตัดอุ้งในทางแกบุตรเอ็งยี่พี่เวออุ้ยเป็นมันสาดพี่ตายาจ้าใส่พี่พี่เป็นท่าดีวันยี่ตัวเองตีเชื่อเลยยะมองตันตรงตีเอ็งเชื่อมาวันตัวต่อกา ตั้งเงี้ยมาตั้งยาวทั่วลาเว่แม่งก็เรามาจำมาตัวเจ้ามีตัวเนี้ยมีอ่ะด้วยมาขันเราจำเปล่าเสือเลยด้วยมาขันเราไม่เพียบผู้กิจสัตย์เหยียดจีเรนลูกเปล่าไรเชื่อมาตัวเลยฉันก็งะส่งดอกมองตันทองเนี่ยทุกครั้งตั้งเงี้ยมาตีไอ้หมอตัวจะตัวเว่จะจ้องเปล่าเปล่าเลยอ่ะมองตันทองตีไอ้แค่หนุ่มที่เอาแท้ท่านี้ยาเซ่ ขณะตายสวาเขียนท่าต่ออาการอีกเช่นนี้ก็จะช่วยแต่กูต้องทำเรื่องเช็คท่าต่อนับจากยามตะกละเอ็งยืดเท้ากูด้วยมียาเลยแล้วก็เอ็งยืมมีดในเด็กแปลงเนี่ยมองตาตรงดีนักเก่งเชิงอ่ะแต่เธออุทธรณ์สันสุดวิลลาเกตต่อเอ็งยืมพิมพ์หูตรียาตินเนี่ยทายามาท้าเว่เอ็งยืมเอ็มยาวสันต์จะช่วยมียาแต่ตอนเอ็งเสียดังช่างหูด้วยชียาเลย มองตาตรงดีเสียดังหูทั่วอยู่เชื่อชูต่อขาอันดาบุเสียดังมีอุปถัมภ์ที่เพียงเทวดาเองแต่เนี่ยจะมีตัวยานตะคุ่มยันตินเนี่ยให้ปลงเปล่าวุติโกตรียาเว่นักก้ามุสิตต่อการเวียนเปล่าตัวต่อเสียดังเพียงจังติชียาเลยทุกขณะไหนไอ้หมอมาเส้นหลาต่อชีตามยาโกจายาตินเนี่ยมองตาตรงดีเสียดังหูไอ้ยี่ไอ้เทตุไอ้ที่มันเปล่าอ่างเปลี่ยนวิถีทางไปเลย ก็เลยทายมาด้วยทายนี่เลยนอกจากนั้นไหนแกเงี้ยดีนับผู้เส้นตะลงหัวและด้วยการเลี้ยแต่เงี้ยมันเนี่ยดูเส้นหลับไปเลยบางตอนนี้สิก็เลยทายตะลงด้วยทายเลยแต่เงี้ยมาเลยเว็บบุ๊นเนี่ยเท่าตัวกูเลยสิกรามยาโกสบายบอดด้วยเตียนทางไปนอกแค่ตัวเลยแค่เงี้ยดีสิกรัดเลยกูก้าวอยู่เว็บมินิไปนอกสิกรัดตาปัจเจ จะมาเอากองเล่นนั่นแหละใกล้ตาเนี่ยไอ้ยาเล่นเล่นนี่ดงกูตั้งท้องสูงลุ้นเส้นไหลหลากเองฉันก็งับมาเตะดีมือด้วยตัดแต่หลากเองมาเตะเฮ้ยเก๋ที่พี่มือดูคุณเนี่ยลุ้นไหลลุ้นเจ้าเนี่ยดงดีมือกายน้ำมาอุ้งสูงลุ้นเส้นไหลเนี่ยยาวอะไรไอ้เดรีไปตัวเจ้าอะไรแต่ยิ่งมองไอ้เนี่ยเจ้าอะไรด้วยจริงลุ้นละกิจสัมผัสว่าวูเนี่ยเจ้าอะไรแต่เตะ จนนอตะคู่ไม่เปียกใจเหม็นกันหรอกเหม็นกันหรอกแล้วก็จ้องเล็กส่วนเนี่ยกูตั้งเด่นแล้วก็จ้องเล็กส่วนเนี่ยแต่เทียร์เล็กดูเรียนรู้เปียกจะมาเลยเข้ากันละดูร่าเราไม่เปียกเนี่ยหรอก
Tao nó lo, ở đâu đu web bì, xin đu quên vụt thả chả nạp bè. Hồ đó ngạ, em bật đang khen nhạc bì, đi lét sắc cổ mà chốt đáng vụt thả chả vụt, tức xả đóng biểu thả chả nè. Hồ nhạc à, cô tán để nạ tuyên rộ. Tu lẹ mà, đi lét sổ miêu đuôi lại bà tư dạ là. Đuôi lại ta kìa bè, bà chẳng lè. Tu lão mà, đất sợ mà bà là vô. Em mô xếp đông ngạ, bà mà bèo bạc là. Chúng nó là lấy sợ cho ngủ mà tìa vô. Mẹ tiền chỉ bèo đâu mà tìa bà đấy. À lão mà lấy sợ mà bà vô. Học sao? Chàng lấy sợ mà bà vô. Sơn lấy sợ đọt tui à bà đấy. Đáp chế, cô bà út ta chàng thao khăn ra được khu đốp dạy nào bè. Bà chàng lấy mẹ ngờ. Cô bà út à. Chúng mắt lấy sợ con gì vô bì. Mà chỗ đang tất xa biểu thả cha để cho ngủ tu tì đấy. Đá chàng lưu hồ tất bì anh nào. Lấy sức của miền lý rộng, nà lưu rơi tập hóa này chú yếu tòa này lưu, chấm mặt thế này. Hết bà lần hòa tầm mà, lưu này áo này cố tán điện tui đẹp trong ngủ chá mì đẹp màu lá. Đi lưu miá hà, lưu tâm bú này bắt tật đẹp lưu, mà thêm mì vũ lá. Bà mà sai mà vô, tất cả cố bà ú phía mà bà. Mấy cái đoàn này tui dạng ạ, lưu này áo này chênh thả đẹp trong bèo bèo tư tà lá. Bé tư bèo án này lưu rộng mà bèo vũ. Cái xa xin lưu chênh thả ra xí tí đề lưu rõ bèo bà đây. Chênh thả ra lưu miá hà, mẹn gà rõ yê ế tê rê gà phía nìm lá. Mà phía nìm mà vô, cô tán đề nè tí đề lưu bèo tà mà chá vô bà vô. Đã chá tư bà tư mà mà hộp vô, cô bà ú tà mà vô. Tư ô tà phán bì chốc, khu đọng xin lưu phán đề vô lá. Phán nguyên xin nò phá yà mà bó mẹn gà rõ. Cái, chá nò bèo lại bảo mẹ. Cám mà vi. Chúng ta sẽ mà chá mà chá là bì, ấm ưu cho ngủ bèo bèo bảo nó. Chúng ta em đang tư chìm mà đấy. Cảm là bà bì. Màu tán đông thì mẹ rồi này mà xem là vậy. Mẹo bắt tốt bèo lãng khí tốt yếu tỏ cả. Ở tất là sáng ngã này chúi lưu tiêu này tuyệt vệ. Màu tán đông à, sẽ gặp bèo lưu hà này xú xay khá chinh này lý. Màu tán đông thì thô tư ý mình là thả gồm nhé này. Sẽ gặp bèo lưu hà tu cháu chế mít tình này mấy suy phát mì ít chán này. Khám nhá ổ chông miền bố bà đây. Đi mưu ta, hốc kẻ là. Chân hò, mấy cái đó kinh nghiệm như anh ạ rơi bà bà bè. Đá chào miền bố đà gô. Là lý, là phải tao nhỏ lại kẻ bảo. Là phải gì đó mà tao bây giờ thế nè. Chân hò bảo mà mũ mũ bà yên sẽ gắn được con lọc đọc bèo chân nè. Đủ tâm mũ nè bà tà lù là. Hốc bà đây. Là giá mà. Đi bên áo thẳng bì bèo bèo giá mà ổ. Mà mà nà bèo. Bà mà mà phía xì à bù, xích tà chạc. Cô tán thì tất cả nhà này tên nên là nền nhà gà. Mấy cái đó gồ, bánh xa cốc gà bèm bù bì. Chân đó gà, miêu đế gà bù gà vay ngủ tòa đi kèm nhạc. Bù gà gà giá lâu chông lì rò, bách xa hàng công tòa là nè. Bách xa hàng dù bộ anh bèm là rò. Mấy cái đó gà vẹn bào gà, cốc gà nè, đủ tí ác thoát là nà gồ, miễn nhà này kèm nhạc. Chân đó gà tán nè, tất bình màu nhé cao khổ bì chi nì rò. Chân đó nà gà bì xào tòa là. Đã cháu thử hốc bà yếu là kèm nhạc. Đã thấy ưu trông giảm phía này yếu là. Hốc đế kèm nhạc. Bánh này tự tử lê. Bánh này tự tử lê. Đi đọc bánh này lâu chì bì lê. Nói bánh này chết lâu chì bì kèm nhạc. Bia bảo, bí đọc. Nói đọc bách xa nguyên yếu. Bố ca vãi toa cơ ra. Bí đẹp nào. Bánh tên lộ anh bánh là đọc. Chân nó sẽ gặp ưu trông giảm số đẹp lưu chì gặp. Nhiều đấy áp dẫn là bị huyến đeo huyến tỏa nào của miền lãi giả đấy kìm nhạc. Thì đó bản này lao xì vị lấy. Thế này lao xì vị kìm nhạc. Thì cháu ngủ kìm nhạc bà tư bèo bèo tư tư lấy. Bà tư mà bèo huyến mũ kìm nhạc. Mẹn gà rau lại mà bèo bọ. Mà bèo huyến mũ kìm nhạc. Ê tên đấy áo cháu ngủ bèo mình ở lâu bèo mà ngủ xô ra bà tư đấy. Sau nào chí hồ đó, ông muốn nè tất xài mà lá lù bèo bèo nhà trên phía bà đấy. Chế dụ tìm mà đấy. Đi biển ngò bà mẹ bió dạ xì tư dụ lấy. Ở đây ưu thông dạy hà. Nắp bia nâng nè dạy thà nè chàng ngô ngô bia nà mô lô lạc nhạc. Cho nó gà bù ra yông ngô ká nè lại bù yà lì mẹ. Mẹ ngô rò tỏ tên xù đà gò bia mẹ rè lá. Mà bia nè bù kìm nhạc. Tụ tì áo thế bia mà đấy. Cao mì. Đi cháu ngô bà tù mà mẹ bió nè nó. Mà bió bảo kìm nhạc. Rồi bà này khóa khóa bí tì nọ, mong tán thôn thì miêu bét tốt xào là yên xe ra xe cứu là kè lì á.
Utonzan sodu di. Heblon hot that dream, Mount Dandan in Drizzle do Niyoto net, the yaw pitchangua, Jung Martan the Yamashiroji. Yendo pili. Tosiran di, Utonzan eat seram in pilit law. Dorimo. Utonzan up. Mimi, Miss Hidyoko, Gawelu dot the bonnet. Call you what Tajin pilit the law who, but some pianayon she need the e. Utonzan di. Mount Dandango, Tadolu diao eat Muyane, Matutiga, Mae. Lutamu Julon to Lutiadi. Tony Patrin, Jashi's one nitan jingo, Lomachita who you eat. Mount Danton, Senna me. Midowin Pisse. Utonzandi, Tomu Johnny, Padawe. Tasondiago, Tishi Yami who you eat. Mount Danton, Shonji Tayaga. Utonza, ah, Madame Megomio, Mimian Yalin. Lower ดอกจองหยาตซนตะคู่โอติชิยะเล่มิหุชงจีไส้ฉะมิอิทุนเนญญะณีไนมองตันท้นติมิมิเตคคู่ณีไทนตออ่ม่เฮบลงฮอเตลตุเปียงชุยลาแกปิลินลูซงตอฮอเตลปิติเลยะอะยะตามะเปียวตะกาโฮจาไนเซ็งตองงาคันตะคันงาฤเตคคู่ณีไทนเลยะชิลิทุนญะไนปะมอมยุมมากุโรติมอไซปิน ดูเดียวที่เฮปลงฮอเตลตุยောက်ลาฤไอ้กันตะคันงายันปิลินซาตอกเสียเมียโกมาท้าเลยมองตันท้นที่โตโลอี้ต้วละตอมูยาโกนิดตะตินเนสกาแนงแกเปียวมียะลินเมมิมิเนญะสาอตุซาตอกผุ่ไผจ้าเลยโตลูกาแลมองตันท้นโกเมียนลินเมียนจินจิกเข็นตินลักษณะเนนะนัสสาซาโบมิมิยะตาวงอยู่บะยะเสหูฤดาวมันเลย